လောဝိပရင်ကြီးလို့တင်စားခံရတဲ့အထိအောင်မြင်ခဲ့တဲ့မိုဟာမက်တလီကသူ့ရဲ့နောက်ဆုံးပွဲမှာပြိုင်ဘက်ကိုတစ်ချက်တော့မထိုးနိုင်တော့ပဲရဲရဲဆက်ဆက်ရှုံးသွားခဲ့တယ်။ရှုံးသွားတာနဲ့တပြန်တည်းသူဟာစိတ်ရုံတက်လိုက်ရသလိုလောဝိလည်းလုံးဝမကစားတော့ပါဘူး။အမှန်တကယ်တော့မိုဟာမက်တလီရှုံးသွားခဲ့တဲ့လူကတော့လော်ရီခုံးဆိုတဲ့နာမည်တိတ်မကြီးသေးတဲ့ဘောက်စားတယောက်ပဲဖြစ်ပါတယ်။ဒီပွဲကိုကြည့်ရတာအယောင်မှာတာမာတဲ့ချင်းတိတ်တကောင်ဝင်းပလေးတကောင်စီမှာတစ်ချက်တော့ပြန်မတိုက်နိုင်တော့ပဲရဲရဲဆက်ဆက်ဆုံးပါသွားသလိုပါပဲ။ဒီကိစ္စနဲ့ပတ်သက်ပြီးတော့မိုဟာမက်တလီရဲ့လက်ဝိတ်ထိုင်တာကဒီလိုဝန်မင်းမြန်ခဲ့ပါတယ်အကဲမေးစိတ်ထင်လော်ဒီဟုံးဆိုတဲ့ဘောက်ဆာကိုခဏအတွင်းမှာပဲအပြတ်တိတ်လို့ရတယ်ဘာလို့မတိတ်ခဲ့တာလဲနောက်ပြီးမင်းလုံဆရာကြီးကဘာလို့သူ့ကိုမထိုးခဲ့တာလဲအကဲမင်းရှုံးသွားတယ်ဆိုရင်တော့နောက်တစ်ပတ်လော်ဒီဟင်းကိုစိန်ခေါ်ပြီးတော့ထိုးလို့ရတာပဲဆိုပြီးထရိနာကပြောခဲ့ပါတယ်အဲ့ချိန်မိုဟာမက်တလီကဘသူ့ကိုမှမပြောရသေးတဲ့အကြောင်းအရာတစ်ခုပြောပြခဲ့ပါတယ်ဒီပွဲကိုမစတင်ခင်မှာဆရာဝင်ကသူ့ကိုစစ်ဆေးခဲ့ပါတယ်ဆရာဝင်ကသူ့ကိုနှာခေါင်းကိုကင်ပါလို့ပြောတဲ့ချိန်မှာမိုဟာမက်တလီကမျက်လုံးကိုကင်ခဲ့ပါတယ်ဒီကတော့လူကြီးယောဂပဲဖြစ်ပါတယ်ဒီယောဂဖြစ်တဲ့လူတွေကသူ့ရဲ့ခန္ဓာကိုယ်ကိုသူတို့ကင်ချင်တိုင်းကင်လို့မရတယ်လို့ခန္ဓာကိုယ်ကိုလည်းထိန်းချုပ်လို့မရတော့ပါဘူးဒါအပြင်မျက်လုံးလည်းကောင်းမှမမြင်ရတော့ပါဘူးဆရာဝင်ကဒီပွဲကိုမကစားဘူးပြောခဲ့ပေမဲ့မိုဟာမက်တလီကဒီပွဲကို USA တစ်ခုလုံးကစောင့်ကြည့်နေတယ်လို့ရော်ရီဟုံးကလည်းသူ့ကိုစိန်ခေါ်ထားတယ်အဲဒါကြောင့်မို့ဒီပွဲကိုကစားမှဖြစ်မယ်ဆိုပြီးပြောခဲ့ပါတယ်ယောဂဖြစ်ပြီးဘာမှကောင်းကောင်းမမြင်ရပဲဘောက်ဆင်ကိုကစားခဲ့တာအလီကလော်ဒီခုံးစီမှာရေးဆက်ဆက်ရှုံးပါသွားခဲ့ပါတယ်ဒီဗီဒီယိုစပွန်ဆာပေးတာကတော့ရှင်းလုပ်ပဲဖြစ်ပါရှင်းလုပ်ဆိုတာကကဘာချိုစာအုပ်ပေါင်း900ကျော်ကိုဘာသာပြန်ပြီးအနည်းချုပ်ရေးသားထားတဲ့ application တစ်ခုပါဒီ application မှာစာအုပ်တွေကိုအနည်းချုပ်ဖတ်လို့ရတယ်လို့ဖတ်ဖို့အချိန်မရှိတဲ့လူတွေအတွက်လည်း audio နားထောင်လို့ရပါတယ်ရှင်းလို့တော်များအားလုံးပဲမင်္ဂလာပါဒီကုတ်ကိုအသုံးပြုပြီးဝယ်မယ်ဆိုတော့35ရာခိုင်နှုန်း discount ရမှာဖြစ်တယ်လို့ဒီ application ကို download ဆွဲလိုက်ရင်လည်းစာအုပ်စေအုပ်ကိုလည်း free ဖတ်လို့ရမှာဖြစ်ပါတယ်စိတ်ဝင်စားရင်တော့ train note ရဲ့ page မှာရော application မှာပါတိုက်ရိုက်ဝယ်လို့ရပါတယ်ဒီလိုမျိုးသူရှုံးပွားသွားတဲ့ကိစ္စကိုမိုဟာမက်တလီကသူ့ရဲ့ trainer ကိုပြောပြနေတဲ့အချိန်မှာဘေးနားမှာလူတစ်ယောက်ကနားထောင်နေခဲ့ပါတယ်အဲ့ trainer ဘေးနားကမိုဟာမက်တလီပြောတာတွေအကုန်လုံးကိုနားထောင်နေတဲ့လူကတော့ Mike Tyson ပဲဖြစ်ပါတယ်ချင်းရင်ပြောရရင်မိုဟာမက်တလီကိုထွင်ပေးတဲ့လူကပဲ Mike Tyson ကိုထွင်ပေးနေခဲ့တာပဲဖြစ်ပါတယ်အဲ့ချိန်ထွေးနာစီကနေမိုက်တိုင်ဆန်ကဖုန်းကိုကောက်ယူပြီးတော့မိုဟာမက်တလီခမရတဲ့ကျွန်တော်လက်စားချိန်မယ်ဆိုပြီးပြောခဲ့ပါတယ်။အဲ့ချိန်တော့ကမိုက်တိုင်ဆန်ဘာလို့လဲဆိုတာတော့မိုဟာမက်တလီကမသိခဲ့ပါဘူး။မိုဟာမက်တလီကိုအလဲထိုးပြီးတဲ့နောက်မှာတော့လော်ဒီဟုံးကအောင်မြင်မှုတွေတော်တော်များများရရှိလာခဲ့တယ်လို့သူ့ကိုနိုင်တဲ့လူကမရှိတော့ဖြစ်လာခဲ့ပါတယ်။အဲ့ချိန်မိုက်တိုင်ဆန်ကတဖြည်းဖြည်းနဲ့ဘောက်ဆင်ပွဲတွေကိုလှုပ်ပြီးနာမည်ရလာခဲ့ပါတယ်။ဒီနေ့မှတော့မိုက်တိုင်ဆန်နဲ့လော်ဒီဟုံးနဲ့ထိုးဖို့အတွက်အကြောင်းဖန်လာခဲ့ပါတယ်။ပွဲကိုလာရောက်ကြည့်ရှုဖို့အတွက်ဘောက်ဆင်ဘရင်ကြီးမိုဟာမက်တလီကတော့ကြောင်းနေခဲ့ပါတယ်။ပွဲစားတာနဲ့တပြိုင်တည်းလော်ရီဟုံးကိုမိုက်တိုင်ဆန်ကစာလောင်နေချင်းလိုက်တကောင်လိုမျိုးစတင်ထိုးပါတော့တယ်ပထမ round မှာနေမိုက်တိုင်ဆန်ရဲ့ထိုးချက်တွေကိုလော်ရီဟုံးကလုံးဝမခံနိုင်တော့ပါဘူးတတိယ round မှာနေမိုက်တိုင်ဆန်ကလော်ရီဟုံးကအရှုံးပေးသွားခဲ့ပါတယ်အဲ့ချိန်တုန်းကမိုက်တိုင်ဆန်ကအတွေ့အကြုံနည်းနည်းသာရှိသေးတဲ့အသက်21နှစ်အရွယ်လူငယ်လေးတစ်ယောက်ပဲဖြစ်ပါတယ်ဒါပေမဲ့လော်ရီဟုံးကတော့ချန်ပီယံကြီးတစ်ယောက်ဖြစ်နေခဲ့သလိုအသက်36နှစ်တောင်ရှိသွားခဲ့ပါပြီမိုက်တိုင်ဆန်ရှုံးသွားမယ်လို့အကောင်လုံးကထင်သားခဲ့ပြီးမှမိုက်တိုင်ဆန်ရဲ့ထိုးချက်ကြောင့်ဘောက်ဆင်ချန်ပီယံကြီးလော်ရီဟုံးကတော့ကြာရှုံးသွားခဲ့ပြီးလူတွေအကောင်လုံးကအံ့ဩသွားခဲ့ရပါတယ်အဲ့ချိန်မိုက်တိုင်ဆန်ကစင်ပေါ်နဲ့ဆင်းပြီးတော့မိုဟာမက်တလီစီသွားပြီးလွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကခမားရှိကိုကျွန်တော်ဖုံးဆက်ပြီးတော့လော်ရီဟုံးကိုဂလစားချိန်မယ်ဆိုပြီးကျွန်တော်ပြောခဲ့ပါတယ်အခုတော့ကျွန်တော်ဂလစားချိန်ပြီးသွားပြီဆိုပြီးပြောခဲ့ပါတယ်သူဒီလိုမျိုးလုပ်ခဲ့ရတဲ့အကြောင်းရင်းကတော့မိုဟာမက်တလီကိုအကြောင်းအမှလေးစားပြီးတော့အားကျရလို့ပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာတော့မိုဟာမက်တလီလက်ဂလစားချေခဲ့တဲ့မိုက်တိုင်ဆန်ရဲ့အကြောင်းကိုပြောပြပေးသွားခဲ့တာပဲဖြစ်ပါတယ်သူတို့နှစ်ယောက်ရဲ့ friendship နဲ့ပတ်သက်ပြီးတော့တင်ကောဘယ်လိုမျိုးထင်ပါသလဲကိုမမရေးပေးခဲ့ပါအောင်တင်ကဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုကိုဆက်လက်ပြီးကြည့်ရှုချင်တယ်ဆိုရင်တော့ကျွန်တော်ရဲ့ channel page လေးကို like and follow လုပ်ခဲ့ပေးပါအောင်ဒီဗီဒီယိုအဆုံးထိကြည့်ရှုပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်ကျွန်တော်တော့ဘူးတရမြောက်ကိုစော်တော့အောင်ပဲဖြစ်ပါတယ်